စာတောင်းကုံထုတ်လို့ရမှာတဘာဝပုံဝင်ကျင်ပေါ်ထိခိုက်မှုနေစေမဲ့လီးလန်းတွေကိုကဘာတော်သူးတေတီတွေကရှာဖွေနေပါတယ်အသားနဲ့တခြားတလိမ့်ဆန်ထွက်ပစ္စည်းတွေအစားအသေးရအခြေခံအစားစာတွေကိုအစားထုတ်ဖို့စူးစမ်းနေကြတယ်လို့တလိမ့်ဆန်ထွက်မဟုတ်တဲ့စက်သက်ခမ်းမှာတီထွင်တဲ့အသားထုတ်လို့နိုင်ဖို့ကိုလည်းစက်သက်ဂျိုးပန်းနေကြတာပါမြေကြီးထဲမှာနေတဲ့အင်းဆက်ပိုးကောင်တွေကနေရောဘလို့အစားစာတွေထုတ်နိုင်မလဲဖြေရှားဖို့ကုလသမဂ္ဂဖွဲ့ကြီးကကြံပြုထားပါဗီယိုရရင်တော့ RSH အပရာစာဘီပေးပို့ထားတဲ့သတင်းလောကကိုကြော်ပြပေးနေပါခင်ဗျာ။ဘယ်ဂျီယံနိုင်ငံကမ်းတက်ကတိုမှသံတမတတွေကထောပတ်သည့်ညိုနဲ့မနှက်စာချက်နေကြပါဗျ။နှွားနိုးထွက်ပစ္စည်းထုတ်လုပ်တဲ့လုပ်ငန်းကတဘောဝါပတ်ဝန်းကျင်ကိုထိခိုက်မှုများပါတယ်။ဒါကြောင့်အစီအစဉ်အရာသာရှိပြီးတဘောဝါပတ်ဝန်းကျင်အတွက်လည်းပိုးကောင်နဲ့ပိုးကောင်ဆီကထုတ်တဲ့ထောပတ်ကိုသုံးဖို့စမ်းသပ်နေကြတာပါ။အများကြိုက်ဖို့ပိုးကောင်ဆီကိုတေချာပြင်ဆင်ရမယ်လို့ကမ်းတက်ကတိုက ဒေလန်ဆွန်ပါဆိုဇာကပြောပါတယ် If they tasted once and ဒ an si si so Am ူရီတကစားကြည့်ပြီးမကြိုက်ရင်ဒီထောပတ်မှမဟုတ်ပါဘူးတခြားပိုးကောင်ထွက်ပစ္စည်းတွေအားလုံးမကောင်းဘူးလို့တွေးပြီးဘရောမတ်ထက်စားတော့မှမဟုတ်ဘူးလို့သူကပြောသွားတာပါပိုးကောင်စီတစ်ဝက်ထောပတ်စီတစ်ဝက်နဲ့ဒီဝါဖာမုန်ကိုချက်ကြောင်းဆိုဆာကပြောပါတယ်ဒါကိုတက်ကတူစားတော့ဆိုင်တန်းတွေမှာအမီကျွေးနေပါတယ်ဘိုးကောင်စီပါမန်းတော့တတိမထားမိပါဘူးလို့သူကပြောပါတယ် ဆက်အိုးကောင်စီရီမှာပရိုတင်းတက်များများပါတယ်ညွန်ဖို့ကောင်းတယ်လို့မထင်ပါဘူးနောက်ထပ်လူတွေပိုစားလာလိမ့်မယ်လို့ထင်ကြသူကပြောပါတယ်တဘောပေါင်ရင်းထိသိမ့်ရေးမှာပိုးကောင်စီထောပတ်ကအထောက်အကူမဖြစ်ဘူးလို့မြင်တဲ့သူတွေလည်းရှိပါတယ်ဇီဝဖြင့်ဒါတတ်ဒါထုတ်လုပ်ငန်းကိုဘယ်လိုရက်အောင်လုပ်ကြမလဲဆိုတဲ့မဲခွန်းကိုအရင်စဉ်းစားရမှာပါဒါကြပါလုံးကလူတွေစားဖို့အပင်စိုက်ပြီးဟင်းဟင်းဟင်းရွက်တွေထုတ်လုံးမဲ့နှီးလန်းကိုစဉ်းစားရမှာပါလို့ဘယ်လ်ဂျီယံတက္ကသိုလ်သုတေသီတူကပြောပါတယ်၂၀၅၀ပြည့်နှစ်မှာ ကမ္ဘာ့လူဦးရေက6ဘီလီယံထိတိုးလာနိုင်တယ်လို့2013ကုလသမဂ္ဂစီရင်ခံစားမှဖော်ပြထားတာပါဒီလိုများပြားလာတဲ့လူဦးရေတัวအစားတောက်လောက်မှာဖို့အပင်နဲ့တလိမ့်ဆန်အပြင်တခြားစားစရာအရင်းမြစ်တွေကိုစဉ်းစားဖို့လိုလာရလေဖြစ်ပါတယ်ခင်ဗျာ